ဟိုဒီမှာဆိုလို့ရှိရင် control circuit လေးဆွဲထားတာဒီ circuit ကိုအရင်ဆုံးကျွန်တော်တို့ဒါဟိုပါဘောเนาะ simulate လုပ်ကြည့်မယ်ဘောเนาะပြီးမှဒီ power circuit လေးတခုထည့်ကြည့်မယ်ဘောเนาะအဲ့တော့ဒီမှာဆိုလို့ရှိရင်ဒါ the play ဘောเนาะ play ဒါ play နှိပ်လိုက်ပြီးဆိုလို့ရှိရင်ဒီဘက်မှာဆိုဒီလိုလေးပြအဲ့တော့ဒါဆိုလို့ရှိရင်ပြန်ပြီးတော့ edit လုပ်မယ်ဆိုရင်ဒါ stop လုပ်အောင်ဘောเนาะ play ဒါဆိုလို့ရှိရင်ဒီမှာကျွန်တော်တို့ဒါ start push button start push button ပြီးသွားလို့ရှိရင်ဒါ magnetic ဒီ coil ပေါ့နော် connector ရဲ့ coil သူက A1 နဲ့ A2 ဆိုပြီးသူကဒီ coil ရဲ့အစားနဲ့အဆုံးအဲကျွန်တော်ဒီမှာပါထည့်ထားလဲဆိုလို့ရှိရင် overload relay ရဲ့ auxiliary connector ကိုထည့်ထားတာအဲ့တော့ဒါနှိပ်လိုက်မယ်ဒါနှိပ်တဲ့အချိန်မှာပဲ coil ကလျှက်စရသွားပေါ့နော်အဲ့တော့ဒီ app လေးမှာသဘောကျတာကဘာလဲဆိုရင်ဒီဒါလေးတွေနဲ့တခြားပြပေးထားတယ်ပေါ့နော်ဒီအခြား software လည်းရှိပါသေးတယ်အဲ့ဒီကျွန်တော်ဒါဒီဟာကိုနှိမ့်မယ်ဆိုလို့ရှိရင် push button 1ကိုနှိမ့်လိုက်ရင်လျှက်စကကျွန်တော်ဒီဘက်မှာဒီ overload ဒီ auxiliary overload ကိုကျွန်တော်ဒီဘက်မှာရောက်ပြီးတော့ဘယ်ထိရောက်နေမလဲဆိုရှင်ဒီ coin ရဲ့တစားထိရောက်နေမှာပေါ့နော်အဲ့တကယ်ဆိုလို့ရှိရင်ဒါဒီဟာအဆက်ဆက်ဖြစ်တဲ့အတွက်ကြောင့်မလို့ဒီဘက်ဒီဟိုလျှက်စကရောက်နေမှာဒီဟာကဒီမှာကျွန်တော်တို့ magnetic coil ရှိမှာအောင်เนาะဒီဘက်ဒီဒါလျှက်စရှိနေမှာအဲဒီဟာဒီမှာကတော့ပုံလေးနဲ့ဒီလိုပြထားတယ်ဒါကိုနှိမ့်လိုက်တဲ့အချိန်မှာလျှက်စရတယ်လွတ်လိုက်ရင်လျှက်စပြန်မရတော့ဘူးเนาะအဲ့တော့ဒီဟာလေးကိုဒီလမ်းကြောင်းလေးပေါ့เนาะဒီလမ်းကြောင်းလေးကိုခေါ်တာကကြတော့ဘယ်လိုခေါ်တာလဲဆိုလို့ရှိရင်2 wire control လို့ခေါ်တယ်ပေါ့เนาะ2 wire control circuit လို့ခေါ်တယ်အဲပြီးဘာလို့လဲဆိုလို့ရှိရင်ဒီနှိပ်တဲ့အချိန်မဲ့အလုပ်လုပ်တယ်နောက်တစ်ခုကဒီမှာဆိုလို့ရှိရင်သူကဒီဘက် circuit နဲ့ဒီဘက် wire 2 wire wire နှစ်ခုပေါ့เนาะဒီလိုလေးတုံးတယ်အဲတော့2 wire control circuit ဒါအောင်လဲကျွန်တော်တို့ဒီ motor control အကြောင်းအရာတခြားလေးကျွန်တော်လုပ်ဖြစ်တယ်ဆိုလို့ရှိရင်တော့ပို့ပြီးတော့အသေးစိတ်လေးဆွေးနွေးသွားလို့ရမယ်ပေါ့နော်အဲဒါကျွန်တော် stop လုပ်လိုက်တော့မယ် stop လုပ်ပြီးတော့stop လုပ်ပြီးတော့နောက်ထပ်ပါအကြောင်းအရာလေးထည့်မှလဲဆိုလို့ရှိရင်ဒီ power circuit ပေါ့နော်ဒါဆိုလို့ရှိရင်တော့ power circuit ကိုဒီလိုတော့ဒီလိုလေးဆွဲလိုက်မယ်ပေါ့နော် power circuit ကို rotate လုပ်လိုက်မယ်ဒီလိုသွားလိုက်မယ်ဒီဘက်ကရပြီးတော့အဲ့တော့ power circuit မှာ ဒါ supply ရောင်းနေပြီအဲ supply ပေးလိုက်မယ်ပြီးသွားလို့ရှိရင်သူ့ကိုကျွန်တော်တို့ disconnect လုပ်ဖို့အတွက်ကိုပါထားမလဲဆိုတော့ကျွန်တော်တို့ fuse switch ဒါမှဝင် circuit breaker ပေါ့နော်အဲလုံးဝ totally disconnect လုပ်ဖို့ဆိုလို့ရှိရင်အဲပါထားမလဲဆိုရင် 3 pole ဒါလေးထည့်လိုက်မယ်ပေါ့နော်ဒါ disconnect လုပ်ဖို့အတွက်ဟိုကျွန်တော်တို့ circuit breaker ရဲ့အပေါ်မှာထည့်သုံးမယ်ကောင်အနောက်တစ်ခုအဲသူ့ကို short circuit protection အတွက်ကိုဒီ balance power circuit မှာ short circuit protection အတွက်ကျွန်တော်ပါထည့်လိုက်မယ်ဆိုရင်အဲဒီ circuit breaker ထည့်သုံးမှာပေါ့နော် circuit breaker ထည့်သုံးမယ်ဆိုရင်ဒီမှာရှာတာဒီမှာအဲ့တော့အဒါမဟုတ်တာကဒါမကနတဲ့ကွန်တာစာကပရိကာကပမာရှိမှလဲဆိုတော့တော့ခုဒီခုဒါလေဒါသာစာကပရိကာတုံးလို့ရအဲ့တော့ကဒီမှာဆိုလို့ရှိရင်ဒီမှာကျူနဲ့ပြရပါတော့တကယ်ဆိုလို့ရှိရင်ဒါလေးတွေကစာသားလေးတွေပြရင်တော့ပိုကောင်းပဲကျွန်တော်တို့ဒါကျူကစာကပရိကာကိုပြောတာဒီမှာတော့အဲ့လိုမပြအောင်ဒါ M1 KM1 တို့ပါတော့ပြောရဲဆိုလို့ရှိရင်ဒါ magnetic conductor ကိုပြောတာသူ rotate လုပ်လိုက်မယ်သူ့ကိုလည်း rotate လုပ်လိုက်မယ်ပြီးသွားရင်ဒီဘက်နဲ့ကတ်လိုက်မယ်ဆန်တော့ဒီဘက်မီလုံးတွေပါတက်မယ်ဆိုတော့ဒါကတော့ကားပါတယ်အဲဒီမှာထားလိုက်မယ်သူကလမ်းကြောင်းလေးပြပေးတဲ့အတွက်လည်းအဆင်ပြေတယ်ပေါ့နော်အဲ့တော့ဒါပြီးသွားလို့ရှိရင်ဘာထည့်မှလဲဆိုလို့ရှိရင်ဒီမှာသူက control circuit မှာဒီပါလဲဆိုတော့ normally close overload relay တကူ overload relay ပေါ့နော် connector တကူထည့်ထားတဲ့အတွက်ဒီမှာ relay ထည့်မှာ relay ကပုံကပမာရှိမလဲဆိုလို့ရှိရင် over ဒါမဲ့ overload relay ဒါဆိုရင်ဒါမဲ့ overload relay ပေါ့နော်ဒါမဲ့ overload relay အဲပြီးရင်ကျွန်တော်တို့ motor 3 phase motor ပေါ့နော်အဲဒီအောင်လဲ rotate လုပ်မယ်အဲ့တို့လို့ပြီးသွားရင်
အချပေးရမှာပေါ့နော်မော်တာရဲ့ဘော်ဒီကိုအချပေးရအဲ့တော့ပါဝါဆာကက်လေးတစ်ခုပြီးသွားပြီပေါ့နော်ပါဝါဆာကက်တစ်ခုကိုပြီးသွားရင်ကျွန်တော်တို့ဒီအားကိုဘာလုပ်မှာလဲဆိုရင် connection တွေ့ပြီပေါ့နော်အဲ့တော့ connection တွေ့တဲ့အခါမှာလည်းပဲဒီလိုလေးတွေ့တာအဲအဲ့တော့ဒီမှာဆိုလို့ရှိရင်အဲဒီမှာဆိုလို့ရှိရင်သူကဘာဟိုရာဖြစ်မလဲဆိုတဲ့အခါကျတော့ဟာလေဆိုတော့ဒါတော့ဒါပြဿနာမရှိဘူးဒါ breaker ပေါ့နော်ဒီမှာ KM1 ပေါ့နော်ဒီမှာ KM1 ဒါလည်းတူတယ်အဲ့တော့ဒါတူတယ်ဟုတ်ပြီအာနောက်တစ်ခုကကျတော့-F2 ဆိုတော့ဒီမှာမတူအဲ့တော့ဒါ -F ဆိုတဲ့နာမည်ဖြစ်လာပြီဆိုလို့ရှိရင်သူ့ကိုကျွန်တော်တို့ဒါတော်တော်လေးရွေးသွားသူ့ကိုမလုပ်ပေးပါလဲဆိုလို့ရှိရင်သူ့ကိုဒီမှာအတရားဘယ်လိုတောင်းရလဲဆိုရင်ဒီမှာဒီနေရာမှာဒါကို select ပေးပြီးသွားလို့ရှိရင် value scale ကိုတွားပြီးသွားရင်ကျွန်တော်တို့ tag ပေါ့နော် tag မှာသူကဒါ -K ဖြစ်သွားတယ်ဒါဆိုရင် K ဆိုရင်သူ့ K ဒါ K ဖြစ်နေပြီးသွားရင်ကျွန်တော်တို့ကရွေးရမှာဒီမှာ F ကိုရွေးပေးရမှာပေါ့နော်F -F ဒါဆိုရင်ရဒါဆိုရင် -F 72ဒီလိုတောင်းလို့ပေါ့နော်အဲ့တော့ဒီမှာ F ဒါဆိုရင်ဒီနှစ်ခုကဒါ connection ရှိပါတယ်ပေါ့နော်ဒါ software ထဲမှာ connection ရှိပါတယ်အဲ့တော့ဒီ -K1 ကဒါနဲ့ connection ရှိပါပြီဒါဆိုလို့ရှိရင်ကျွန်တော်တို့စပြီးတော့ run ကြည့်မယ်ပေါ့နော်ဒါ Q1 ဒါ circuit breaker ဒါလည်းဖွင့်ပြရမှာအဲ့တော့ကျွန်တော် run ကြည့်မယ်ဒါဆိုလို့ရှိရင်ဒါဆိုလို့ရှိရင် run လိုက်ပြီပေါ့နော် run လိုက်တဲ့အခါကျလို့ရှိရင်ဒီမှာလေးစစ်ကတိတိရောက်နေပြီအဲ့တော့လက်စစ်ဒါရောက်နေပြီဆိုလို့ရှိရင်ဒါဒီဒါ main လို့ဟာမျိုးပေါ့နော် fuse switch ကိုကျွန်တော်ဒီမှာဘာလို့လိုက်ပြီလဲဆိုလို့ရှိရင်ဒီဖွင့်လိုက်ပြီပေါ့နော် F1 အဲ့ဒီမှာ F2 နဲ့ဒါဖွင့်လိုက်တော့ဒီမှာလာကွာသွားတယ်ဒါတော့မဟုတ်သေးဘူးအဲ့တော့ကျွန်တော်ဘာဒါဆိုလို့ရှိရင် F ဒါ F ပြောင်းသွားတဲ့ဟာကဒါအောင်နောက်တစ်ခုထားမယ်ပေါ့နော်အဲ့တော့ F F2 ဒါ F1 ဒါအဲ့တော့ဒါအောင်ပဲပြောင်းလိုက်မယ် F-F အဲ့ဒါကို Terminal 1 2 Number ကို2 F2 ထားလိုက်မယ်ပေါ့နော် F1 အဲ့တော့ဘာလို့လဲဆိုတော့ကျွန်တော်ကနေဒီဟာကပြောင်းသွားတာဒါ -F2 ဒါ F2 overload အဲ့တော့ကျွန်တော်တို့ပြန်ပြီးတော့စမ်းကြည့်မယ်ဒီမှာ F2 ပေါ့နော်ဒါဒါဆိုရင်ဒါ main ပေါ့နော်ဒါတူဒီဒီ balance တစ်ခုလုံးကို power တစ်ခုလုံးကိုဘာလို့ဖို့လဲဆိုလို့ရှိရင် disconnect လုပ်ဖို့အတွက်သူ့ကိုကျွန်တော်တို့ဒီ line ဘယ်လိုခေါ်လဲဆိုရင် disconnecting mains လို့လည်းခေါ်တယ်အဲ့တော့ဒါကိုကျွန်တော်ဘာလို့လဲမဆိုရင် main တင်လိုက်မယ်ပေါ့နော်main line တော့ပဲရောက်မှာဆိုရင် circuit breaker ရဲ့အဝင်ရောက်မှာ3 pole circuit breaker ရဲ့အဝင်အဲလိုရောက်လာပြီအဲ့တော့ circuit breaker တင်လိုက်မှာဆိုရင် magnetic conductor ရဲ့ဒီဘက်ကျွန်တော်တို့ power contact 3ခုရောက်လာမှာပေါ့နော်ဒီဘက်3ခုရောက်လာမှာအဲ့တော့သူ control circuit မှာဒီမှာအဲဒီဟာကိုဒီမှာဆိုရင် emergency push button ထည့်ပေးအောင်ပေါ့နော်ဒါပြီးမှထည့်လိုက်မယ်အဲ့ဒါထည့်လိုက်မှာဆိုရင်ကျွန်တော်ဒီမှာ motor ဒါဆိုရင် motor လဲပြီအဲ့တော့နှိပ်တဲ့အချိန်လေးမှာပဲ motor လဲတယ်ပေါ့နော်အဲလွတ်လိုက်ရင်ပြန်ပြီးတော့ကွာသွားမှာအဲဒီ circuit လေးကျွန်တော်တို့ဒါအဲရလာတယ်ပေါ့နော်လက်ရှိမှာအဲတော့ဒါကိုပြန်ပြီးတော့နောက်ထပ်လွတ်လိုက်ရင်လည်းပဲလျှက်စစ်ပြန်ရောက်သွားဖို့အတွက်နောက်ထပ် balance တစ်ခုထပ်ထည့်ပေးရမယ်ကျွန်တော်တို့ဒီ C circuit လို့တုံးတယ်ပေါ့နော် holding circuit လို့လည်းတုံးတယ်အဲဒီ holding circuit လေးကိုကျွန်တော်တို့မှာထပ်ထည့်ပေးရမယ်အဲတော့အာဒီနေရာမှာဘာထည့်မှာလဲဆိုလို့ရှိရင်ဒါဒီဟာကို select ပေးပြီးတော့ရင် delete ဒီနေရာမှာထည့်ရမယ့်ဟာကဘာလဲဆိုတော့ဟို emergency push button ကျွန်တော်လိုက်ရှာလိုက်မယ်ဘယ်ဟာဖြစ်မလဲပေါ့နော်အဲ normally close ဒါတုံးလိုက်မယ်ပေါ့ဒါတုံးလိုက်မယ်ဆိုရင်သူ့ကို rotate လေးလိုက်မယ်ဒါဆက်ပြလိုက်မယ်
ဒါအောင်လဲဆက်ပြလိုက်မယ်ပေါ့နော်ဒါကိုလည်းဆက်ခဲ့ပေါ်တင်လိုက်မယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော် emergency push button ကိုဒီမှာ normally close လာဆက်လိုက်မယ်တခုအကြောင်းဆိုရင်ဒါအောင်နှိပ်လိုက်မယ်ပေါ့နော်အဲ့တော့ဒါပြီးသွားပြီဒါပြီးသွားတဲ့အခါကျတော့အဲဒါဆိုလို့ရှိရင်ပါတက်ထဲမှာလဲဆိုလို့ရှိရင်ဒီဒါ control circuit ဒီဘက်က power circuit ပေါ့နော်အဲ့ဒါအောင်မှာပါတက်ထဲမှာလဲဆိုရင်နောက်ထပ် signal circuit တကူ signal မထည့်သေးခင်မှာဒါလွတ်လိုက်ရင်လည်းပဲဒီ push button လွတ်လိုက်ရင်လည်းပဲအဲဒီ magnetic connector ကိုဆက်ပြီးရောလျှက်စရာနေစေခြင်းတဲ့အတွက်အဲဒီ steel circuit တကူထပ်တင်ပဲပေါ့နော်အဲအဲ့ခါကျတော့ကျွန်တော်တို့ဒီ magnetic connector ရဲ့ auxiliary connector တကူကိုသူကဒီ normally open ပေါ့နော် normally open တကူကိုဒီမှာလာပြီးတော့ဒီ push button လွှတ်လိုက်တဲ့အခါမှာလည်းပဲသူ့ကိုပြန်ပြီးတော့ဒီကအဲ့လိုလုပ်တဲ့အတွက်ဒီ contact ကပြီးတော့ normally open auxiliary contact ကပြီးတော့ပတ်ပြီးတော့သူ့ကိုစီစေခြင်းတဲ့အတွက်သူ့ကို parallel လာပြီးတော့တုံးလိုက်တာပေါ့နော်အဲ့တော့ကျွန်တော်သိရမှာကဒီ app လာဆိုရင်ဒီမှာ minus k ဖြစ်နေပေါ့နော် minus k1 အဲ့တော့ဒီမှာ minus km အဲ့တော့သူ့ကိုပြန်ရွေးပေးရမှာအဲ့သူ့ပြန်ရွေး values tag တက km အဲ့ဆိုရင်ရပြီအဲ့တော့ဒါနဲ့ဒါနဲ့တွဲပေးရမယ်။ဒါနဲ့ဒါနဲ့တွဲပေးရမယ်။ဒါဆိုရင်ဒါနှိပ်တဲ့အခါမှာသူလျက်စီရမယ်။သူလည်းကတ်သွားမယ်ပေါ့နော် close ဖြစ်မယ်။ဒီတွဲတရားကြီးပတ်စီသွားမယ်။ဒါတို့ line လည်းပဲဒီကပတ်စီနေမယ်။ဒီ circuit balance လေးကိုဒီထည့်လိုက်တဲ့ဟာလေးကိုသူကဒီဟို C circuit လို့တုံးတယ်ပေါ့နော်။အဲဒါကိုလက်ရှိဒီ control circuit ကိုကြတော့3 wire control လို့တုံးတယ်။ဒီနာမည်လေးပေါ့နော်ခေါ်တဲ့နာမည်လေးတွေ။အဲဒါပြီးသွားရင်ကျွန်တော်တို့ဒီsignal circuit တခုထည့်မယ်ပေါ့နော် signal circuit ထဲမှာဖြစ်တဲ့အတွက်ကြောင့်မလို့သူကဒီ stand by လို့ဟာမျိုးပေါ့နော်အဲ့တော့ဒီအလုံးဒီ magnetic connector အလုံးလုံးသွားရင်ပြန်ကွာသွားစေချင်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ stand by ထည့်မယ်ဆိုလို့ရှိရင်သူကဘာထည့်မှာလဲဆိုလို့ရှိရင်normally ဒီဟာပေါ့နော်ဒါဆိုလို့ရှိရင် normallyclose တခုတက်ထည့်လိုက်မှာပြီးတော့ရင် normally open တခုထည့် normally open ကြတော့ကျွန်တော်တို့ဒါဒီဟာအလုပ်လုပ်ရင်သူဘာဖြစ်သွားမှာလဲဆိုလို့ရှိရင် close ဖြစ်သွားမှာ close ဖြစ်သွားရင် step အနေနဲ့တုံးလိုက်မှာပေါ့နော် step အနေနဲ့တုံးလိုက်မှာနောက်တစ်ခုကြတော့ဒီ overload trip ပေါ့နော် trip သူနဲ့ဒီဆက်ဆက်တဲ့ဟာတခုပေါ့အဲ့တော့သူ overload ဖြစ်သွားရင်ဒီ minus F2ပူလာခဲ့ရင်ပေါ့နော်ပူလာခဲ့ရင်ဘသူ့ကိုသူကအလုပ်လုပ်ပေးမှလဲဆိုရင် auxiliary connect ဖြစ်တယ်ဒီဘက်ကအကောင်အဲ့တော့နောက်ထပ်သူ့ signal circuit တုံးနေတာဖြစ်တဲ့အတွက်ကြောင့်မလို့ overload ဖြစ်သွားရင်သူကဘာလဲဆိုရင်ဒီသူ့ရဲ့ဒီ contact က close ဖြစ်ပြီးတော့မီလင်းသွားမှာအဲ့ခါကျတော့ကျွန်တော်တို့မှာဆိုရင် minus k1 ဖြစ်နေတယ်ကျွန်တော်ကဒါကိုပါအတွက်တုံးမှလဲဆိုလို့ရှိရင်ဒီ overload အတွက်တုံးမှဆိုရင်သူ့ကိုဒါရွေးပြီးတော့ကျွန်တော်က tag change ပေးရမှာပေါ့နော်တွဲပေးရမှာအတော့ F2 ရွေးရမှာပေါ့နော် F ကိုရွေးရမှာ F ဆိုရင်ရပြီ F1 2ကိုကြတော့ဒီမှာရွေးရမှာနံပါတ်နံပါတ်ဒီကိုနံပါတ်နှိပ်ပြီးတော့2ဒါဆိုလို့ရှိရင်ဒါအတူတူပဲလို့ပြောတာပေါ့နော်အတူတူပဲဟိုမှာ overload relay ဒါမဲ့ overload relay ရဲ့ဒါပါလဲဆိုလို့ရှိရင် normally open contactအဲဒီမှာရှိနေတာက KM1 ရဲ့ normally close contact ဖြစ်ရမှာဘာလို့လဲဆိုတော့ stand by me တုံးနေတာအဲဆိုတော့ခါကြတော့သူကို minus KM ဖြစ်ရမှာနော် minus KM tag minus KM ဖြစ်ရမှာ minus KM1 ပေါ့နော် minus KM1 အဲတော့နောက်တစ်ခုကကျွန်တော်နောက်ထပ်ဒီပြအရဆိုလို့ရှိရင်ဘာထက်ထဲဦးမလဲဆိုလို့ရှိရင်အမီလုံးလေးတွေထက်ထဲပို့လို့မယ်ဆိုမင်းနေပြတိုင်းအဲ့တော့မီလုံးထက်မယ်မီလုံးကလောလောနောက်တစ်ခုဒီအနေနဲ့လည်းတက်မှာပေါ့နော်အမီလုံးလေးထည့်လိုက်ပြီမီလုံးထည့်လိုက်ပြီးသွားတဲ့အချိန်မှာအဲဒီဘက်ကယူလိုက်မယ်ပေါ့နော်ဒီအပေါ်ကပြီးတော့ယူရမယ်ဘာလို့လဲဆိုတော့ဒါဒ
ဒီမှာအတဲ့တော့ control circuit ကိုကျွန်တော်တို့ protection လုပ်ပေးတာတခုမပါသေးဘူး fuse လေးတခုထည့်ရမှာပေါ့ဒီမှာဒါမှမဟုတ်လို့ရှင် single board breaker လေးတခုထည့်တဲ့ရင်ပိုကောင်းတယ်အဲ့ဒီတော့ကကြတော့ connection ဒီလိုတွဲပေးမယ်ပေါ့နော်အဲ့ဒါနဲ့အဆက်ရမယ်ဆက်ရမယ်ပြီးသွားရင်တွဲပေးမယ်အဲဒီမှာဆိုလို့ရှိရင်ဒါပြီးရင်ဒါနဲ့ဒါနဲ့အတူတူတော့မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာဆင်ထားတဲ့ circuit ကအဲ့လေဆိုလို့ရှိရင်ဒီမော်တာကိုအဖွင့်ပိတ်လုပ်ပေးမှာပေါ့နော်မော်တာကိုဒီ step clock ကိုနှိပ်တယ်ဆိုရင်မော်တာကလဲမယ်ပြီးသွားရင် stop clock ကိုနှိပ်ရင်မော်တာရက်မယ်အဲ့ဒီမှာတွဲသုံးထားတာပါလဲဆိုရင် magnetic contactor နဲ့ဒါမှမဟုတ် overload relay နဲ့ကိုတွဲသုံးထားတယ်အဲ့ဘက်သူ့ကိုကျွန်တော်တို့ကမော်တာ starter လို့ခေါ်တယ်မော်တာ starter ပေါ့နော်လက်ရှိဒါကိုဒီမော်တာကိုဒီ full voltage ပေးတဲ့အတွက်သူကfull voltage starting ပေါ့နော်အဲ့တော့နာမည်ခေါ်တာဟုတ်တယ်ကျွန်တော်သူက direct online motor starter လို့သုံးတယ်အဲ့တော့ direct online magnetic motor starter ပေါ့နော် DOL လို့သုံးတယ်အဲ့တော့ကျွန်တော်ဒါမှတ်မိတဲ့လောက်ကလေးဒီအားလေးကိုဟိုပြန်ပြီးတော့ဆွေးနွေးခြင်းဖြစ်ပါတယ်အဲ့ဒီထက်ပိုပြီးတော့အသေးစိတ်ပြန်ပြီးတော့လေ့လာလို့လည်းရမယ်ထင်တယ်ပေါ့နော်နောက်ထပ်အဲ့ဒီအားကတော့ software ကိုဘယ်လိုသုံးလဲဆိုတဲ့ဟာကိုဒီဇာတ်ကလေးနဲ့ရှင်းပြီးတော့ဟိုရှင်းပြပေးတာပေါ့နော်အဲ့တော့ဒါ run လိုက်မယ် run လိုက်ရင် error ပါတက်လာနိုင်မလဲပေါ့နော်အဲ့တော့ကျွန်တော်ဒီမှာဒါ play အဲ့တော့ပြီးသွားရင်ကျွန်တော် main တင်လိုက်မယ်ပြီးရင် circuit breaker တက်တင်လိုက်မယ်ပြီးသွားရင်ကျွန်တော်ဒီမှာ step နှိပ်လိုက်မယ်အဲ့တော့ step နှိပ်လိုက်မယ်ဆိုလို့ရှိရင်ဒီမှာ motor လဲပြီးပေါ့နော် step အဲ့တော့ step နှိပ်ရင်ဒီ step နှိပ်တဲ့အခါမှာမိလုံးလင်းရမှာဒီမှာမှားသွားရပေါ့နော် minus k ဖြစ်ဒါမပြင်ရသေးတာအဲ့တော့သူ့ minus km ဖြစ်အောင်ကျွန်တော် values ထဲမှာတက်က -k -km ဖြစ်ပြီဒါဆိုရင်ပြန် play ကြည့်လိုက်မယ်အဲ့တော့ကျွန်တော်တို့ stand mine နေနေတော့ဒီမှာဒီ stop မီလုံးပေါ့နော်ဒီလိုပြောရမှာပေါ့ stop မီလုံးမီလင်းနေတယ်ပြီးသွားရင်ဒါပြန်ပြီးတော့ main ပြန်တင်ရမယ်နှိမ့်လိုက်မယ် motor လဲမယ် motor လဲတဲ့အခါမှာ तू อ่ะ stop မီလုံး तू step ဖြစ်တဲ့အတွက်ဒီ stop မီလုံးอ่ะပြန်ပြီးတော့ဘာဖြစ်သွားလဲဆိုရင်ဟို꽈သွားတယ်ပေါ့နော်အဲ့အဲ့ဒီမှာကျွန်တော်တို့တခုရှိတာကဟိုကျွန်တော်တို့တာမဲ overload relay ကိုဆန်းရမှာအဲ့တော့ F2 ကတာမဲ overload relay ဒီအခြေအနေမှာကမော်တာလဲနေပြီเนาะမော်တာလဲနေပြီဆိုလို့ရှိရင်အဲ့ဒါဒီပုံမှန် normal စီးနေမဲ့ဟာပါသူရဲ့ဒါ load full load တော့သုံးမယ်ဆိုရင် full load full load ampere ဆွဲမယ်ပေါ့เนาะအဲ့တော့ full load ampere ထဲကျွန်တော်နည်းနည်းကြော်သားမယ်အဲ့ပုံမှန်130ရာခိုင်နှုန်းလောက်ဖြစ်တယ်ဆိုလို့ရှိရင်သူဒီမှာဆိုလို့ရှိရင်သူရဲ့ဟို overload current ပေါ့เนาะ overload current ကို setting ချိန်ထားတဲ့ဟာမှာသူတတ်မှတ်ထားတဲ့ရာခိုင်နှုန်းတစ်ခုရောက်လာပြီဆိုလို့ရှိရင်သူကဒီ heating element တွေပူလာပြီးတော့သူရဲ့ auxiliary contact တွေဖြစ်တဲ့ဒီမှာ minus F2 နဲ့ဒီ contact တွေအလုပ်လုပ်မယ်ပေါ့เนาะ F2 contact တွေအလုပ်လုပ်မယ်အဲ့ဒီခါကျတော့ဟိုကျွန်တော်တို့ဒါစမ်းကြည့်လို့ရမယ်ဒါဆိုရှင်သူ overload ဖြစ်လာပြီဆိုရင်ကျွန်တော်ဒါကိုနှိပ်လိုက်ပြီဆိုရင်သူကဒီမှာ꽈သွားမယ်꽈သွားရဲ့အတွက်သူကဘာလဲဆိုလို့ရှင်ဒီ balance လဲစင်မရတော့လဲစင်မရတဲ့အတွက် motor လဲဒါရက်သွားပြီပေါ့နော် motor ရက်သွားပြီ overload ဒါ overload မီးလုံးပေါ့နော် F2 နဲ့ချိန်ထားတာဆိုတော့အဲ့တော့ဒီ overload ဖြစ်သွားတာပေါ့နော် overload ဖြစ်ပြီးသွားလို့ရှင်ဒီကဒီမှာဆိုလို့ရှိရင် magnetic power circuit က magnetic connector ကိုအဝါတာအဲ့အချိန်မှာဒါနှိပ်ကြည့်လို့ရှိရင်အလုံးမလုံးတော့ဘာလို့လဲဆိုတော့ဒီမှာရှိနေတဲ့ control circuit balance မှာရှိနေတဲ့ဒီ overload ဒီ auxiliary contact ကတိုင်းကိုအဝါတာဒီကောင်းလေးကိုပြန်ပြီးတော့ပုံမှန်ဆိုရင်ဒီ power ဒီမှာ magnetic connector overload relay မှာပေါ့နော်သူကဒီ manual နဲ့ကျွန်တော်တို့နောက်တစ်ခုဘာလုပ်လို့ရလဲဆိုရင် auto နဲ့နှမျိုးထားလို့ရတယ်အဲ့တော့ manual ထားမှဆိုရင်လာပြီးတော့သူ reset ပြန်ချပေးပြီးတော့အဲ reset ချလိုက်မှသူကပြန်ပြီးတော့ဒီကောင်က close ပြန်ဖြစ်သွားတာပေါ့နော်အဲ့အချိန်ကျမှပြန်ပြီးတော့မောင်းလို့ရအဲ့တော့ဒါဆိုလို့ရှိရင်ဒါမောင်းလိုက်တယ်မောင်းလိုက်တဲ့လေဆက်အတိအပတ်သွားပြီးတော့အလုံးလုံးနေတယ်ပြီးသွားရင် stop ဆိုရင်ဒါရက်လိုက်မယ်ပေါ့နော်အဲ့တော့စားလိုက်မယ်ဒါ emergency ဆိုရင် emergency နှိပ်လိုက်မယ် emergency နှိပ်ပြီးသွားတဲ့အချိန်မှာဒီလမ်းကြောင်းကပြတ်သွားပြီ
အဲ့တော့ဒါမောင်းလို့မရတော့ဘောနော်အဲ့တော့သူ့ကိုပြန်မောင်းရင်မန်ချက်စတာကို release ပြန်လုပ်ပြီးကမှမောင်းဘောနော်အဲ့တော့ဒီ software လေးတစ်ခုကဖုန်းထဲမှာတုံးလို့ရတာကျွန်တော်ကတော့သဘောကျတယ်ဒီအတွက်ကြောင့်မလို့ကျွန်တော်အားလုံးသိစေချင်တဲ့အတွက်ပြန်မျှဝေလိုက်တာကျွန်တော်ဒီ software ကိုတော့ computer နဲ့တုံးထားတယ်ဘယ်လိုတုံးလဲဆိုတာလည်းပဲရှင်းမရှင်းပြထားပြီးဖြစ်ပါတယ်ဘောနော်အဲ့တော့ကြတော့ဒီလက်ရှိဒါဒီ circuit လေးအကြောင်းကိုပြောတာကျွန်တော်ရက်လိုက်တော့မယ်ပေါ့နော solution as I'm using new ILS relay I relay okay I don't solution ဒါအကောင်းဆုံးပေါ့နော်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီဟာဒီမှာ like ကတော့ဒါပြန်ပြီးတော့ဒီလိုဒါနော် text ဒါပြန်လုပ်တဲ့ဟာ save လုပ်လို့ရမယ်အဲ့တော့ save ပေါ့နော်save file name ပါလဲဆိုရှင် dir strts data with ပါလဲဆိုရှင် simurelay really app အဲ့ဆိုရင် save as အဲ့တော့ save as ပေါ့နော်အဲ့တော့ save လိုက်ပြီးသွားပြီပေါ့နော် save ပြီးသွားလို့ရှင်အဲကျွန်တော်တို့ပြန်တုံးလို့ရအဲ့တော့ file name ဘယ်ထည့်ရပြန်တုံးမလဲအဲ့တော့ဒါဆိုလို့ရှင်ဒါတဲ့ဒါကိုကျွန်တော်တို့ပိတ်လိုက်မယ်ပိတ်ပြီးတော့ကမှပြန်ပြီးတော့ခုနစစ်ထားတာကိုပြန်ဖွင့်ကြည့်မယ်ပေါ့နော်ဘယ်ထည့်ကပြန်ဖွင့်ရမလဲပေါ့နော် save i don't play ဒါက require account action require အဲ့ဒါအဲ့တော့ဒီရပြီးပြန်ပြီးတော့ open ပြန်လုပ်ကြည့်ရမှာပေါ့နော်ဘယ်ထည့်ကပြန်လုပ်လို့ရမလဲပေါ့ open ကိုဒါ view အ view ကတော့အကုန်လုံးရှင်းနေဒါကြီးပျောက်သွားတာ view ဆိုလို့ရှင်းတော့ပြန်ကြည့်မယ်နော် hold from backSimulator. ဒီဟာကို save ထားတဲ့ဟာကိုပြန်ပြီးတော့တုံးတာပဲကတုံးရမလဲပေါ့နော် home ရဲ့ reset app အဲ့တော့ computer နဲ့တော့ကျွန်တော် save ထားတဲ့ဟာကိုပြန်ပေးရတုံးရမှာမသိဘူး save as from so value view home home ကိုပြန်ရတော့တာပဲ home ကိုပြန်ရတော့တာဆိုတော့အခါကျတော့အခုနောက်ပြန်ရောက်သွားတယ်ပြီးရင်ဒီကွန်ပျူတာနဲ့တုံးတာတော့ save လို့မရဘူးလားမသိဘူးပေါ့နော်ဒါချက် try ကြည့်ရမလို့နော် setting pin to top ဆိုအဲ့တော့ take မရောက်လို့လည်းကြည့်ရဝင်ရှင်ဒါပဲရှိမယ်နောက်တစ်ခုကဒါ minimize ဒါပါလဲဆိုတော့ close hyper အဲ့တော့ဒီလက်ရှိဒီတိဒါဟောပြီးသွားပြီပေါ့နော်ဒီဟာကိုဘလို့ save လုပ်ပြီးပြန်ထုတ်တယ်ဆိုတော့တစ်ချက်ပြန်ပြီးတော့ကြိုးစားကြည့်ရင်တော့ရပါတယ်အဲ့ဒီတခါကျတော့လက်ရှိကျွန်တော်ဒီအကြောင်းအရာလေးကိုဘလို့ဒီ software ကိုသုံးလေဆိုတဲ့အကြောင်းအရာကိုလက်ရှိပြောပြခြင်းဖြစ်ပါတယ်ဟိုဒါလေးကို DOR နဲ့တွဲပြီးတော့ပြောပြခြင်းဖြစ်တယ်ဒီအဲ့တော့ဟိုအလုံးလေးကျေးဇူးတင်ပါတယ်ပေါ့နော်ဒီဒါလေးကိုဒီမှာပဲကျွန်တော်ရလိုက်ပါပေါ့နော်ဒီ video လေးကို